Tiza chikiya bado. Vero dana mi pango. Bisa sama piyodolo vena thomas sedi e tuja che. Suna thomas sedi e tadipya shido. Chirududuri e bubyu buwe chimchibare. Inumina se edwin. Ma chirudurialo. Migi meru mariane patte do. Migi meru mariane tesanga. Tashuje sundongo. Jana jama chitibare. Tunuye jangai. Kurai. Tuye season tamu daima. Sudhiye vieta ungri pagware chinkama. Migi meru maria jamne patte do. Evangri mia jamya go season tamare. So I was sitting in Chinkama. The Migi Meru Maria, Nepatelo, Tongshu Jemya, Winga Chemya, the Guneve. So the Novina Kala Bema, Shura Sundungani, Jajama Chemari. So the young lady, Matam Sali, the Novina Kala, Chududuri Alam, the Sudan Chim, Drajinyo Chim, Nagra Sika Anan Chim, Nedu, Tanitan Chaja Vazo, Sir Tudapi, Misai Vijay Alam Dema, Chududuri Mamanangaya, Ninga Yidra, Sudan Jabo, Dr. Ma, เช่นนี้เดียวกันมาเลยส่วนที่นี่ยังมีพระวิญญาณที่ดีนะครับจุดวามยาวยานนี่นะครับตอนเช้าจะมีการเรียนการดีบีมีเกมเมอร์มาเรียก็ไปจบกันเลยเสียงเช็คก็จะดูเรียนจากบาบาบี นอกจากนี้พันธุ์ที่เลี้ยงจุดอัครนวินชินิดาวจันจันเล็บชิบาร์เองนอกจากกุญแจที่เราไม่ได้รู้สุนัยมีสุนัยมาที่จันจันกุญแจนั้นเลยยึดจับมาเองส่วนยามลูกที่นี่ที่เชื่อมาทุจริตยามาพิอาศิสรุตมุตตานิยามีนามารียาโก นายนุสเซจตีมีเดจังจารีอันนันเซชันสุโรดินิยามามีอเมียริคุกาพิอาตุกิสับจุกามุเนกอส initiative พิอาตุกิสับจุกามุเนสุโรตันโบลูกลาติโอวาราซากานิเลคังเอเลมา Fullness of time, Sulagujawari. So, Tamare Chin, Jiware Chin, Jare Kama. So, Vyashi and Nukabadoha, Luchigo, Naive, Yodami Tugani. So, Vyaye, Saki Damuchin. So, Diniyama, Nukabadoha, Lugaba, Lu, Loka, Lu, Taiwan, Dego. So, Yesu Krita, Piyashi, and Tara, Pene, Piyashi, and Tara, Chine, Pene, Chine, Yoshila, Chime, Tibare, Chinuduni, and Tunine, Chinuduni, and Tupiduare. So, Chinuduluwe, Kanda Kupita, Migi Mero Maria, Niyashire. So, the young Lodine, the Chediha, the mystery of incarnation. Pia Lu Chi Yu Chiye, Nenea,
ချက်ဖြစ်တယ်ဆိုဒီလိုကြီးမားတဲ့စီမံကိန်းကိုလှုပ်ဆောင်ဖို့ရန်အတွက်အားလုံးစုံကိုတက်နေတယ်မူသောအနန္တဘုရားရှင်မြတ်စွာဘုရားသခင်ဟာဆံမိခင်မယ်ရမာရီယာကိုလာကြောင်းကြပြုတာဖွင့်တော်မယ်တိလက်ခံတယ်ကွာကျော်ကျော်တို့တွေငါကနာပါသွားခဲ့တဲ့ကျမ်းရဲ့အပြန်စကားပြောမှုဆက်နောက်ဆုံးထွက်ပေါ်လာတဲ့ဖြေရပါဖြစ်လဲဒီလိုတည်သွားပါပြီစတိနီယာမှာဒီနေ့ပြောချင်တဲ့ message ကဖခင်အစပြုတော်မူတယ်ကျော်ဒီ salvation is free of God ကဲဒီချစ်သမိုင်းညာတော့ဒီကောင်းနာမီယောဆာဗေးရှင်းတို့ကိုရဲကဲဒီချင်းလုပ်ငန်းတော့ဘုရားအစပြုတော်မူတယ်ဆဒီနီယာမှာမိခင်မေရမာရီယာရဲ့တာဝန်ကိုဘယ်လိုချင်းနိုင်လဲ How can this beသို့တော်လည်းပဲဒီညာရဲ့အလုံးမှာဆိုယုံကြည်မှုတက်တာတော့ရှေ့ကံတော်မိခင်မေရမာရီယာဆရာမလို့မိခင်မေရမာရီယာဖျားရှင်လက်ကပတ်တော်ယုံကြည်မှုတက်တာမှာပြောချင်တာကသူ့မှာရှိတာပြီးကနှုတ်ကပတ်တော်ကသူ့၌ရှိနေပြီးသားကျေနံစီချင်းမတိုင်ခင်မှာလေကသူ့ရဲ့ယုံကြည်ခြင်းပြတ်တာနဲ့နှုတ်ကပါတော်၌ပြန်ဝင်ပြီးသားဖြစ်တယ်။ဆွေတော်လည်းပဲအဂတ်စတင်၊နာဂတ်စတင်မိနစ်တည်းကသူ့ဝင်နေကျင်းပါတဲ့ချိန်ကမှတကြည်သူ့ဝင်နေကိုကျင်းပါခဲ့ပါတဲ့ဆက်တန်နမိုနီကာ၊နာဂတ်စတင်ဆရာမတို့ဒီနေ့ကျွတ်မြင်ရမယ့်ချက်ကမိခင်မေရမာရီယာရဲ့ပါဝင်မှုဆိုမိခင်မေရမာရီယာရဲ့ဒီကာလမြတ်ဆာဗေးရှင်းတို့ရဲ့ကေရင်ချင်းလုပ်ငန်းဒေါ်ကြီးတစ်ခုလုံးရဲ့လမ်းကြောင်းပေါ်မှာမိမိကိုယ်ကိုထဲ့ဝင်မှုအပါဝင်မှုဒါကိုဒီနေ့ကျွန်တော်တို့တွေထောက်ရှုကြရအောင်နာမည်နိုင်ပါဘူး ဟောင်းကန်ဒစ်ဘီ I do not know the man ဒါအင်္ဂလိပ် version ပါ ဇိုဒိုဒိုလေးပဲဒီရှင်းပြချက်တစ်ခုကိုရရှိသွားတဲ့အချိန်ကမှာ I am an image of the Lord ကျွန်တော်ကဘုရားသခင်ကြီးကျွန်မကြီးကျွန်မနိုင်လို့တိုင်ဖြစ်ပါစေသူရောသူကိုတန်နေနေမှာကိုရောရှင်ဟာဆက်ဒီနီယာမှာ everything is possible for God ဆိုပြီးနောက်ဆုံးကျမ်းရဲ့နောက်ဆုံးမှာတွေ့ရပါတယ်ဘုရားသခင်နိုင်မတတ်နိုင်သောအရာမရှိသူတို့ကင်ဂရီတော်ဟာကျွန်တော်အားလုံးသိကြတဲ့တန်ရင်ဦးကြီးကျမ်းမှာကျဂါလိလိယာပြည်နယ်ပြည်ကိုဖြတ်သွားတဲ့အချိန်ကမှလေမုန်တိုင်းထက်နေအဲ့မှာသူနားနေတဲ့တပည့်တော်ကြီးတွေကကိုရောတပည့်တော်ကိုကြည့်ရအောင်ပါတပည့်တော်ပြုတ်သွားမယ်အဲ့ဒီအချိန်ကမှသူကအတရားဝိရဏလေးကိုရေကိုငြိမ်းစေတယ်ဘာဖြစ်လို့ကြောက်ကြတာလဲသူတို့တရားတွေဟာတမောင်းအတရားကိုပိုင်ဆိုးတော့တော့လူတွေဘုံအဖြစ်မဖြစ်နိုင်ဘူးဆိုတဲ့အရာတွေမှာခရီးဟာဖြစ်အောင်လုပ်ပါတယ်ဆိုတော့လူတွေကလူအမြင်ကိုစင်ရတဲ့တရားသတိပံပညာရတွေ့နေတဲ့ proof လုံးမလုံးနေတဲ့အရာတွေက
ကြည်ရမလို့ဘုရားရှင်ဆောင်ရပါတယ်ဆရာတော်မန်နီဖီကာမှာတကူကြည်ရမှုသောသူသည်ငါ၌ကြီးရရာကိုပြုတော်မူ၏ကိုရောနမတော်ဒီတန်ရှင်းသည် So the Almighty has done great things for me Holy is his name ဆိုဒီဖြစ်ပြတဲ့အရာတွေအားလုံးမှာလုတ်သွားတဲ့ပုဂ္ဂိုလ်ဟာသူတည်းတကောကြည့်ရမှာဘုရားရှင်ဒီနိုင်လုတ်ဆောင်သွားတယ်ဆိုတာကိုမိခင်ဗရမရိယာကျင်ညာလိုက်တာပဲမန်နီဖီကာဆရာဝတီအနေအားမှာဘုရားဆက်ပြုတော်မူတဲ့လူသားပါဝင်ဆောင်ရွက်တယ်စတိနီအားဖြင့်ဂျူဒူရီအားလုံးဒီကနေ့နေ့သမိုင်းကပြည့်အခြေအနေတစ်ခုကိုရရှိသွားပါတယ် The salvation history the economy of salvation ဇနုကပါတော်လူကြီးကိုလာယူတယ်ဒါကြောင့်လည်းဒီနေ့ပါသွားတဲ့တလူကတိ26ကနေ30ကျင်းဟာဒီအကြောင်းပဲဖြစ်ပါလေဂျူဒာအလုံးဆေဗီယနာနာမိခင်မေရမာရီယာ၌ကရာချညိုချင်းဘောတိုတဲအောင်ပုံပုံရင်းတော့ချက်သာသူသာကြပါတော့So Miguel Mera Maria, the Annunciation, the Incarnation of him, Piyaya Mera, the Mother of God, Surya Gongu, Wadu Godu, Yashibara, Nisinitai Januari Latiya, Juru Mera, Piyaya Mera, Wadu Godu, Chimbara. So Miguel Mera Maria, She is not the mother of God. ဘာကြောင့်လဲ။တခင်ခရစ်တော်ဟာဖခင်ဆင်ခြင်းလူဆင်ခြင်းဖြစ်တဲ့အခါကျတော့တခင်ခရစ်တော်ကိုဝေဖာပေးတဲ့မိခင်ဟာဖခင်ရဲ့မိခင်ပဲ။ဆရာကကောင်စတန်ဖက်ဆူးစ်ဒီယာနဲ့31ဧဒီမှာတည်ရင်ကျင်ညာပါတယ်။ဆရာယံမီရဲ့စေရင်ချင်းကနေပြီးတော့မိခင်မယ်မာရီယာနဲ့ပတ်သက်တဲ့စကြာရဲ့မျိုးမျိုးကိုကျွန်တော်တွေကြားပါတယ်အမျိုးမျိုးဆိုတာကအဓိကကြားတဲ့မာထုတ်ပြန်ကျင်ညာချက်ယုံကြည်ရာချက်တွေကိုကျွန်တော်တွေသိရပါတယ်ဒီမာကူရီကန်ဆက်ရှင်အဆမ်ရှင်ဆိုပြီးရတဲ့နော်တပန်ပါလာကကျေလူချင်းပါတော်မေရဒီကမှာမောင်ကြီးလိုပြစ်ဆောင်ခံရခြင်းစတိယာရီအားလုံးဟာမိခင်မေရမာရီယာရဲ့အဖြစ်မှန်နေပဲဖြစ်ပါတယ်ဒီပြားရဲ့မိခင်ဟာကျေလူတွေရဲ့မိခင်လည်းဖြစ်တယ် Mother of God she is also mother of the church ကျေဒီယာမဒီကံလူမင်းချင်းစီမဒါဝထပ်ပြောပါရဲဖျားရဲ့မိခင်ဖြစ်တယ်လို့အသင်းတော်ဖျားရဲ့လူမျိုးတော်ကျူရူအားလုံးရဲ့မိခင်ဖြစ်တယ်တရားမလို့ကျူရူကသီးကျင်းတော်ရဲ့ထူးခြားသောမှတ်တညာမဟုတ်လို့ရှင်တယ်ပဲရှင်မြတ်လို့ဝေဟာကောင်းသောအမတ်ငါတလေထုံးတာမေရမာရီယာမိခင်မေရမာရီယာကိုတရာချညိုခြင်းဖြစ်တယ်မိခင်မေရမာရီယာနဲ့ယံလက်တော်သူအများကိုတရာချညိုခြင်းဖြစ်တယ်ဒါကက်သလစ်တင်တာ The Catholic Church ရဲ့ထူးခြားသောပေါ်ဆောင်ချက်ရိယာပင်ယက်တိချက်ဘုံတရားတွင်တရားအဖြစ်မှပဲဖြစ်ပါလေ
တရားဝင်ကျွတ်ကက်သရီဘာလာမေဒုဒုစီယာဇေကုံကျေးဇူးတော်မေတ္တာကိုမြတ်မြတ်လို့လို့တည်းဆိုကြတဲ့ကျွတ်တူတွေပရမဂုရုမြတ်ယကာဤခရစ်စမတ်ပြည့်ချင်းဆက်ကရမေတ္တကိုယကာဒီမှာကျွတ်တူကိုတရားပြတဲ့ဓမ္မဆေဆံမာရီနော်ဒေါ်ဘရဒါစစ်စတီကျွတ်တူမယမနေရရမြေမြတ်တီချမ်းမှာကောင်းကင်ဘုံကိုကျေးဇူးတော်ကျတော်ချောင်းနေခုနှစ်သားတွေကချောင်းနေခုနှစ်ရွယ်လောက်တည်းကယူဆလာခဲ့ကြဂုံကျေးဇူးတော်မြတ်တာအဝိမာရိယဒေဝစစ်ပြေနာကျွန်တော်ရဲ့ကေတရီဘာသာဝင်ဘုရားတက်တဲ့တရှက်မှာစာဒီမိခင်မေရမာရိယကိုဂုံကျူတော်ဆုတောင်းတော်ဒီမြစ်တာကိုမြတ်မြတ်နုံနုံနဲ့ယူဆကြရအောင်ဆောနောက်ဆုံးမှာတော့ဒီမိခင်မေရမာရိယကိုတရားမင်းမှာဂါဗရီယဲမိတ်တော်ပြန်တဲ့လှုပ်ဆက်ခြင်းဇဒီမြစ်တာရိယထပ်ခါတလေးလေးကျလို့လို့ပဲဆိုတိုင်းဆိုတိုင်းမပြီးနိုင်ပါဘူးဒီစေဝီတကောမိခင်မေရမာရိယကိုနှုတ်ဆက်တော်မြတ်တာနောက်တာစေဝီတကောဝါနေမယနေနတာစွာတော်ချက်ဇနောက်တာစေဝီတကောနောက်တာစေဝီတကောကဲ့သို့ဒီနေ့ဟာနေနေဝေဟာလေးခုဒီနေ့တော့သုံးခုပဲရှိတယ်ပုတ်ချံပေါ်တူးတက်တက်မှာ The mystery of light luminous mystery ကိုသူအားပြန်ထည့်လိုက်တယ်တဲ့လူကျူရီအားလုံးဒီပတိစိတ်ရချင်းမှာကြောရှင်ကြရမိခင်မေရမာရီယာစိတ်တည်းရဲ့တခင်မှာစေဝရီရဲ့တခင်မဆိုတာဟာငြိမ်းချမ်းခြင်းရဲ့တခင်မပဲ။အောက်တိုဘာလမှာဒီပွဲတော်ကိုကျွန်တော်တို့ကျင်းပကြပါရစေ။ဘယ်လိုကျွန်တော်အားလုံးနောက်ဆုံးဟောဒီနိုဗီနာဆက်မှာနော်နိဒာနယ်ဟုတ်တဲ့ဒေါက်ရှော့ဘလဲရဲမောင်နီယာတို့ခုနေနဲ့ပြောချင်တဲ့စကားကဒီပတိစိတ်ရှင်နိုင်ကျွတ်တို့တွေကြုံဝေးကြရအောင်တကုံးစိတ်နေသလားတကုံးစိတ်နေသလားသုံးကုံးလားလေးကုံးလားတရတာကောမစ္စတရီလေးကုံးလားကြည့်အချိန်ပေးနိုင်လို့ရှင်တော့အကောင်းဆုံးပဲသူသဖြင့်ဒီနိုဗီနာကာလမှာကျွတ်တို့တွေကြိုးစားကြရအောင်ဘာတွေလဲငြိမ်းချမ်းခြင်းရဲ့တစ်ခါစေတီရဲ့တခင်မအညာကြီးရဲ့တခင်မကျွတ်တော်မိမြန်မာနိုင်ငံငြိမ်းချမ်းပါစေ။ဆရာတိုက်ကြခိုက်ကြ၊ကြိုက်ကြပုံကြ၊အပြည့်ရွားရ၊ရှုကြ၊ချုပ်ကြဒီတည်င်းရဲ့ဒီနေထိုင်ရင်းတွေပြင်းပြောင်းနေဖို့အတွက်ကျွန်တော်တွေရိတ်ကြီးရက်ခွက်နဲ့မိမေတော်ထံဆုတောင်းကြရအောင် For God everything is possible အရာအတွက်အရာရာဖြစ်နေပါလေဘယ်ချိန်လဲဆိုတာကိုပဲကျွန်တော်တွေမမျော်မနိုင်တာပါဆရာအယုံဦးဟာအချိန်ကြာလို့ရှိရင်ငြိထွက်လာမှာပဲစရတောင်ကျော်ပြီးရဲ့ချိန်ကမှာအာယုံဥကနေပြေနာမနေ့မိုးလင်းမှာပဲဒေတုကိုရောက်မှာပဲဒါပေမဲ့ဒေတုကိုရောက်ဖို့အာယုံမှုနေထွက်လာဘောဟာပြေနာကြီးပြေနမင်းကြီးဆောင်ရမှာလေမနေ့တနေ့ပဲရှိသေးသလားမနေ့၄နိုင်ရောက်ပြီလား
မနေ့ငါးနာရီရောက်ပြီလားဒီတူကိုရောက်ဖို့စတရားကိုသိနေတာအမိခင်မေမာရိယာတရားကိုသိနေတာအားလုံးစလုံးတတ်နိုင်မှုတော့ဖပြရှင်ပဲဖြစ်ပါတဲ့ကျွန်ုပ်တို့ကလွတ်စွာမေယာကကိုရောရှင်စတိတော်မူတဲ့လူသားပါဝင်တဲ့ဆိုလူသားကျွန်ုပ်တို့ရဲ့ပါဝင်ခြင်းလုံဆောင်ခြင်းပူရေပါနဲ့လုံဆောင်ခြင်းကိုဒီနိုဗီနာကာလတစ်လျှောက်လုံးမှာကျေလွေကျူတာကြပါစို့